social media ဟာကျမတို့ရဲ့နေ့စဉ်ဘဝမှာအချင်းချင်းဆက်သွယ်ဖို့သတင်းအချက်အလက်မျှဝေဖို့အတွက်အသုံးပြုတဲ့ online platform အရိယာတွေပဲဖြစ်ပါတယ်။ social media platform တွေရဲ့ဥပမာတွေကိုပြောရမယ်ဆိုရင် Facebook, Twitter, Instagram, LinkedIn, Snapchat နဲ့အခြား application များစွာတို့ပဲဖြစ်ပါတယ်။အခုချိန်မှာဆိုရင်အားလုံးသိကြတဲ့အတိုင်းပဲ social media ဟာစေဘွားရေးလုပ်ငန်းများအဖွဲ့အစည်းတွေနဲ့လူတအိုးချင်းစီအတွက်မရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းတစ်ခုဖြစ်လာပါတော့တယ်။ social media ကိုကောင်းကောင်းအသုံးချနိုင်မယ်ဆိုရင်ကောင်းကျိုးတွေရလာမှာဖြစ်ပြီးတော့ဤစနစ်ကြကြအသုံးမပြုတတ်ဘူးဆိုရင်တော့လူတွေရဲ့ဘဝပါပြတ်နိုင်တဲ့စိုးကျိုးတွေကိုရလာနိုင်ပါတယ်။ social media ကိုသုံးပြီးရနိုင်တဲ့ကောင်းကျိုးတွေကတော့တင်းကျင်းညာစင်းလုပ်ငန်းတွေမှာကောင်းစွာအသုံးပြုနိုင်ခြင်း2 social media ကနေတစ်ဆင့်ဆက်သွယ်နိုင်ခြင်း3 social media ဟာခင်မီတဲ့အချက်လက်တွေရဲ့အရင်းမြစ်ကောင်းတစ်ခုဖြစ်ပါတယ်4 social media ဟာပညာရေးအတွက်အကျိုးရှိခြင်း5 social media ဟာဖျော်ဖြေပုံစံအသစ်တစ်ခုဖြစ်ခြင်းအခုနောက်ပိုင်းမှာက AI စနစ်ကလည်းအရန်ကိုမှတင်တင်ကြဲကြဲဖြစ်လာတော့ AI ရဲ့ကောင်းချိုးနဲ့စိုးကျိုးကိုလည်းအနည်းချင်းပြန်ဆက်ပေးသွားမှာပါ4AI ဟာအလွန်တိကျပြီးတော့သူ့ရဲ့အသုံးပြုမှုကလူသားတွေအမှားကိုချော့ချပေးပါတယ်။နေ AI ဟာ big data တွေကိုလွယ်ကူစွာကင်တွယ်ပြီးတော့လုံဆောင်နိုင်ပါတယ်။၃ AI ဟာပုံမှန်မြန်ဆန်တဲ့ဆုံးဖြတ်ချက်တွေကိုစမှတ်နိုင်ပြီးတော့လူသားတွေလိုမျိုးအနားယူဖို့မလိုအပ်ပါဘူး။၄ AI စနစ်၃ digital ဟာသုံးစွဲသူတွေနဲ့အလွယ်တကူအပြန်အလှန်တုံ့ပြန်နိုင်ပြီးတော့ဖောက်သည်တွေရဲ့မင်းမြတ်ချက်တွေကိုchat တွေကနေတစ်ဆင့်ဖြည့်ရှင်းခြင်းအဖြစ်ဖောက်တယ်ဝန်ဆောင်မှုဝန်ထမ်းတွေရဲ့အလောက်တော်ဝင်တွေကိုရှော့ချနိုင်ပါတယ်5 AI ဟာလူသားတွေအတွက်အန္တရာယ်ရှိတဲ့ပတ်ဝန်းကျင်မှာ AI စနစ်ကိုအသုံးချနိုင်တာကြောင့်အန္တရာယ်တွေကိုရော့ပါတက်တာစေဖို့ကိုလည်းကူညီပေးပါတယ်အခုဆိုလို့ရှိရင်တော့ social media ရဲ့အားသာချက်တွေနဲ့ AI ရဲ့အားသာချက်တွေကိုလေးလေးနက်နက်သိသွားပြီဆိုတော့ social media ရဲ့အားနည်းချက်တွေနဲ့ AI ရဲ့အားနည်းချက်တွေကိုလည်းစူးစမ်းကြည့်ရအောင်ပါ1ไซเบอร์อันตรายจริงๆ2อัจฉาตุรีเนี่ยกูยี้อัจฉะละတွေကိုခေါ်ယူခြင်း3နနချင်းဆိုင်ပြောဆိုဆက်ဆံရေးစွမ်းရည်ကိုရှော့ချပေးခြင်း4သတင်းအထုများညှောစွာပေါ်ပေါက်လာပါတယ်5ဆိုရှယ်မီဒီယာဟာလူတအိုးချင်းစီရဲ့ကျန်းမာရေးကိုလည်းခိခိုက်စေပါတယ်ကဲဒါဆိုလို့ရှိရင် AI ရဲ့ဆိုးကျိုးတွေကိုလည်းထပ်ပြီးတော့လေ့လာကြည့်ရအောင်ပါ1 AI ဟာပြည့်ရင်ချင်းကိုဥတည်စေတဲ့စက်တွေပေါ်မှာလူသားတို့အပေါ်မိခိုအားထောက်မှုကိုတိုးစီပါတယ်။နေ AI စနစ်တွေဟာလူသားလုပ်သားများစွာကိုတပြိုင်နက်တည်းလုံဆောင်နိုင်တာကြောင့် AI ရဲ့အကောင့်ထဲဖော်မှုဟာအလုံးလက်မဲ့နှုတ်ကိုတိုးလာစေနိုင်ပါတယ်။၃ AI စနစ်တွေမှာကျင့်ဝတ်တွေကိုအကောင့်ထဲဖော်ဖို့အတွက်လည်းခက်ခဲပါတယ်။ social media မရှိတဲ့ကမ္ဘာကြီးဟာလုံဆောင်မှုတွေအားလုံးများစွာနှိမ့်ကွေးနိုင်ပေမဲ့အပြုသဘောနဲ့အပြတ်သဘောဆောင်တဲ့အကျိုးဆက်နှစ်ခုစလုံးကရှိနေပါတယ်။အခုပြပြပေးသွားတဲ့အချက်တွေဟာနိုင်ငံတကာကသုတေသနပြုပြီးကောက်ယူထားတဲ့ social media ရဲ့အားသာချက်တွေနဲ့အားနည်းချက်တွေပဲဖြစ်ပါတယ်။သင်အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်နော်။